ူမနဲ့စကားများပြီး KTV ရောက်သွားတဲ့ခင်မွန်ကြောင့်ရန်ဖြစ်မှာဆိုလိုကလေးတွေကတော့ဝိုင်းဆွေးကြရတယ်ဆိုတဲ့ပူဇော်ပြုခင်မင်္ဂလာပါပရိသတ်ကြီးရေတရုတ်ဆောင်ပူဇော်ပြုခင်ကတော့ချစ်စရာကောင်းလာတဲ့ရုပ်ရည်အပြင်တရုတ်ဆောင်ဆွမ်းရည်လည်းပြေဝလွန်းလာသောပရိသတ်တွေများစွာကိုပိုင်ဆိုင်ထားသူတယောက်ပဲဖြစ်ပါတယ်တရုတ်ဆောင်ကောင်းယုံသားမကအတန်ချိုချိုအေးလေးကိုလည်းပိုင်ဆိုင်ထားတာဖြစ်ပြီးတချင်းအေးလေးတွေကိုလည်းပရိသတ်ရှင်တွေကိုရအောင်တည်ဆူနိုင်တဲ့သူလေးလည်းဖြစ်ပါတယ်ပူဇော်ပြုခင်ဟာယခုလက်ရှိမှာကိုဝန်လေးဆောင်ထားရတာဖြစ်ပေမယ့်ပရိသတ်တွေနဲ့အဆက်အသွယ်ပြတ်မသွားဖို့အတွက်လည်းတချင်းသစ်လေးတွေထုတ်ဝေထားတာလည်းဖြစ်ပါတယ်ပူဇော်ပြုခင်ကတော့မနဲ့မိုးလင်းတာနဲ့ကျောင်းတွေပါတွေသွားလို့တောင်းရီသမီးတွေရဲ့အတန်မကြားရရင်စိတ်ထဲမှာတခုခုလိုနေတယ်သူတို့ရှိနေမှပျော်တာသူတို့ကအိမ်ရဲ့ဆဲလေးလေးတွေဖြစ်နေပြီဆိုပြီးခင်မုံဖြစ်သူဘက်ကပါလာတဲ့သားသမီးတွေအပေါ်မှာမြေတားထားနိုင်နေဆိုတဲ့အကြောင်းအင်တာဗျူးတွေမှာဖြေကြားခဲ့တာလည်းဖြစ်ပါတယ်။ဆက်လက်ပြီးပူဇော်ပြုခင်ကသူတို့နဲ့အမတ်တရားလေးဖြစ်အောင်ခရီးခဏခဏသွားပြစ်တယ်။ရှင်သွေးလေးကြောင့်အစားတွေအများကြီးစားပြစ်တာပေါင်40တောင်းတက်လာခဲ့ပြီးကိုဟာကိုကြည့်ပြီးအယံဝါလာတဲ့ဆိုပြီးသိတယ်။ကလေးတွေကလည်းပြောကြတယ်တီတီအယံဝါလာတဲ့ဆိုပြီးတော့ပေါ့ပူဇော်ပြုခင်ကတော့သူမနဲ့ကိုထွန်းနဲ့ရံမဖြစ်ရင်လာအောင်ကလေးတွေကအမြဲဝိုင်းဆွဲကြတဲ့ဆူတဲ့အကြောင်းကိုလည်းပြောပြလာပါတယ်။တခါကကိုနဲ့သူတဲ့စကားများကြတာစကားနည်းနည်းများတော့သူကအပြင်ထွက်သွားတာတငယ်ချင်းတွေနဲ့ KTV ကိုရောက်သွားတာပေါ့။တနားရီတောင်မကြာဘူးကိုကပြန်ခေါ်တော့သူကချက်ချင်းပြန်ရောက်လာတယ်။ပြန်ရောက်တော့ကိုရီနှစ်ယောက်ကရံဖြစ်ကြတာပေါ့။ဒါပေမဲ့တပည့်နှစ်ယောက်ကဝိုင်းဆွဲကြပါတယ်ဆိုပြီးအိမ်မှာရံဖြစ်ခြင်းနဲ့ဆိုရင်တော့ကလေးတွေမျက်နှာနဲ့ရံမဖြစ်ကြတော့ပါဘူးဟုဆိုကောင်သူမရဲ့အိမ်တော်ကြီးအကြောင်းကိုပြောကြလာခဲ့တာပဲဖြစ်ပါတယ်ပူဇော်ပြုခင်ကတော့ကိုရင်ရှင်တွေကထွက်လာခဲ့မဲ့ရင်သေးလေးကိုမမွေးရသေးဘူးဆိုပေမဲ့လည်းခင်မဘက်ကပါလာတဲ့သားတွေသမီးတွေနဲ့တင်တရားပြရှင်စရာကောင်းတဲ့မိသားစုဘွားကိုပိုင်ဆိုင်နေတာကြောင့်တရက်တရက်ပြရှင်စရာတွေကြည့်ပဲလို့ပြောလာတာပဲဖြစ်ပါတယ်